디싱 크리스토퍼 브라마 투드피 믿고 폈대 둘이워 너 에라고 두안에 브라마 호백간 디백간고 엘로묘 대구베레 야한나로 저노로 띠라 미안해 에라 요리 펴면서 너 ဒီခီးသွားများကိုမိုင်းမာတဲ့ယဟန္တာနော်အဲ့ဒါကြောင့်မို့ကျွန်တော်တို့ဒီခီးသွားမဲ့သူတွေစသဖြင့်ဒီလိုမျိုးယဟန္တာကိုကူစားရတဲ့အာမျိုးဖြစ်တယ်ပြီးတော့နောက်တစ်မျိုးကဒီခရစ်တော်သခင်ကိုသူကပုခုံးထမ်းပြီးတော့မှဒေထားတဲ့ပုံလေးရမြတ်ဘယ်စင်ခရစ်တော်ဘုရားတွေ့ရတယ်နော်အဲ့တော့ဒုက္ခရောက်တဲ့သူဘေးရောက်တဲ့သူ ဘေးဒုက္ခရောက်တဲ့သူတွေကိုအဲ့ဒီစင်ခရစ်တော်ဘုရားနဲ့ပြတော်မှာကူညီကာကွယ်ဆောက်ရှောက်ပေးတယ်ဟိုဘက်ကနေဒီဘက်ကန်ကိုမြစ်ကူဖို့ချောင်းကူဖို့အဲ့လိုမျိုးဟိုလူတွေကိုကယ်ရင်းနော်တဲယူပို့ဆောင်ပေးတဲ့သူဆိုပြီးတော့မှကျွန်တော်တို့ကတည်များတယ်နော်အဲ့တော့ယိုလီပြောမစွင့်ခီးသွားတဲ့သူတွေအားလုံးကလည်းစင်ခရစ်တော်ဘုရားကိုကူစားလေးရှိတယ်နော်ဘာဖြစ်လို့လဲဆိုလို့မျိုးသူကသူငယ်တော်ယေ